အမေရိကန်ပြည်ထောင်စုလာစ်ဗီဂတ်စ်မြို့မှာကျင်းပပြုလုပ်ခဲ့တဲ့ Miss Universe 2017အလှမယ်ရွေးချယ်ပွဲကြီးမှာတောင်အာဖရိကအလှမယ် Damily Nelpitas ကတရဖူကိုစုခုရရှိခဲ့ပါတယ်။66ကြိမ်မြောက်မယ်ဆက်တာဝလာပြိုင်ပွဲကြီးကိုနိုဝင်ဘာလ26ရက်နေ့က Planet Hollywood Hotel မှာကျင်းပပြုလုပ်ခဲ့တာပါ။Miss Universe 2017အဖြစ်ရွေးချယ်ခံခဲ့ရတဲ့အသက်22နှစ်အရွယ်အလှမယ် Nelpita ဟာကမ္ဘာနိုင်ငံအသီးသီးကဝင်ရောက်ရှင်ပြိုင်ကြတဲ့အလှမယ်62ဦးထဲမှာမှဒီဆုကိုစုခုရရှိခဲ့တာဖြစ်ပြီး Miss Universe 2016ဆိုရှင်ပြင်သစ်အလှမယ် Iris Medanese ကနေတရဖူကိုလွှဲပြောင်းရယူခဲ့သူဖြစ်ပါတယ်အလာမယ်ရီဟာနောက်ဆုံးပြိုင်ပွဲနေ့မတိုင်မီ3ရက်တော့အတွင်းရေကူးဝစ်ဆုံညနေခင်းဝစ်ဆုံရှင်ပြိုင်မှုတွေအပြင်အင်တာဗျူးဖြေဆိုမှုတွေကိုပါပြုလုပ်ခဲ့ကြရပြီးအဲဒီနောက်မှာစကားတင်အလာမယ်10ဦးကိုရွေးထုတ်ခါရေကူးဝစ်ဆုံညနေခင်းဝစ်ဆုံနဲ့နောက်ဆုံးမေးခွန်းဖြေဆိုမှုတွေကိုထပ်မံရှင်ပြိုင်ကြရတယ်လို့သိရပါဗျ။အခုနှစ်ရဲ့ Miss Universe ပြိုင်ပွဲကြီးရဲ့ First Runner Up ဆုကိုတော့ကိုလံဘီယာအလာမယ်လောရာဂွန်ဇာလက်စ်ကစုခုသွားပြီးဂျမေကာအလာမယ်ဒဗီနာဘန်နက်စ်က Second Runner Up ဆုကိုရရှိခဲ့ပါဗျ။ဂျပန်အလှမယ်မိုမိုကိုအာဘေကတော့ဒီပြိုင်ပွဲကြီးရဲ့နိုင်ငံကိုစားပြုဝစ်ဆုံရှင်ပြိုင်မှုမှာဝင်နာအဖြစ်သတ်မှတ်ခံခဲ့ရပါတယ်။တရားဝင် Miss Universe website မှာဖော်ပြထားတဲ့အလှမယ် Nelpita ရဲ့ကိုယ်ရည်အကျင့်မှာသူဟာမကြသေးမီကတောင်အာဖရိကနိုင်ငံမှာရှိတဲ့ Norwood University တက္ကသိုလ်ကနေစီးပွားရေးစီမံခန့်ခွဲမှုပညာရပ်နဲ့ဒီဂရီရရှိထားတယ်လို့ဆိုပါတယ်။ဒီနှစ်ရဲ့အကဲဖြတ်တိုင်းတွေအဖြစ်ပါဝင်ဆောင်ရွက်ခဲ့ကြသူတွေထဲမှာ Miss Universe 2015ဆုရှင်ဖြစ်တဲ့ဖိလစ်ပိုင်အလှမယ် Pira Wars ပါလဲပါဝင်ခဲ့ပြီးစကားတင်အလှမယ်10ဦးအဖြစ် Venezuela, USA, Philippines, Canada, တောင်အာဖရိက, Spain, Brazil, Colombia, Thai နဲ့ Jamaica နိုင်ငံတွေကအလှမယ်10ဦးကိုရွေးချယ်ခဲ့တယ်လို့သိရပါတယ်။Thank you.